ဒါပြင်ကိုခုနကရင်းမပင်ခရိုင်တိုက်ရင်တွေကိုဥဆောင်လာတာတော့မှဘဒူတွေလဲဆိုတာကစဉ်းစားစရာအနေထားတွေဖြစ်လာတာအဲ့လောက်ထိအောင်အကျင့်ပြက်မှုတွေကကူးသွားတာကိုတွေ့ရတယ်ဒါပြင်ကျွန်တော်တို့ဝက်လက်နယ်ကကိစ္စကျွန်တော်အချိန်ကျွန်တော်အတွက်ကမနစ်တနည်းရလို့ပဲဘိုးချားကြီးကိုဝင်ပြီးတော့ဘိုးချားကြီးတက်ဖွဲ့ကိုတဘုံစကန်းစီးတယ်လို့မျိုးအတင်းဝင်သိမ်းပြီးတော့ပြစ်ခတ်တပ်ဖြတ်ခဲ့တဲ့ချိန်မှာလဲဒူဂျွန်တို့ဒူကဘာတို့ဥဆောင်ပြီးတော့အဲ့ဒီကပလေးလုံးနေတဲ့ပေါင်းပြီးတော့လုခဲ့တယ်ဆိုတာလည်းကျွန်တော်တို့သိရတယ်။အားလုံးပဲမင်္ဂလာပါခင်ဗျာ။ညီနောင်လေး channel ကနေကြိုဆိုပါတယ်။ကျွန်တော်တို့ရဲ့ channel ကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးဆေးရတိုက်ပွဲတဲ့တဲ့ကိုတင်ဆက်ပေးတော့မယ့် channel ပဲဖြစ်ပါတယ်ခင်ဗျာ။ဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးပြုလုပ်ပေးပြီးစောင့်မျှော်ကြည့်ကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာ။ကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။လုံးဝမလုတ်အပ်တဲ့မလုတ်တဲ့နဲ့ကို့ချင်းချင်းပြောင်းလဲအဲ့လိုမျိုးနည်းနည်းလက်နက်လေးအင်အားရှိပြီဆိုလို့ရှိရင်ဂန်ကြယ်ပြီးတော့เนาะလူဘာဝတယ်ဆိုတော့အချင်းရှိတယ်ဆိုတာကျွန်တော်သိတယ်အထူးသဖြင့်ပလေးလုံးအဖွဲ့တွေမှာရှိတယ်ဆိုတာကျွန်တော်သိတယ်ယနေ့အချိန်မှာသခိုင်းနယ်မှာရှိတဲ့ပလေးလုံးတွေရဲ့အချင်းပြန့်ခြားစားမှုတွေပြီးအဲ့ဒီမှာရောက်နေတဲ့ကချင်ဘူတွေအထိကိုကူသွားပြီအဲ့ဒီကဒူချိုတို့ဒူဆိုင်တို့ဒူကဘာတို့ကျွန်တော်လည်းနားတော့မလဲဘူးကျွန်တော်နားလည်းမဆက်အောင်ကြားခဲ့ရတာ3နှစ်ကျော်ပြီယနေ့အချိန်မှာသခိုင်းတွေမှာအချင်းပြတ်ခြားစားမှုလက်ပေးလက်ယူမှုဇာပေးတပွဲမွေးမှုပြောချင်တာကဒါလူမျိုးနဲ့မဆိုင်ဘူးလူတယောက်ချင်းစီနဲ့ဆိုင်တယ်အချင်းပြတ်ခြားစားမှုကတော့မကောင်းမှုကတော့ကူးလွယ်တယ်ပြန့်လွယ်တယ်နော်အဲ့တော့ကျွန်တော်ပြောချင်တာကဒီအတန်တွေကဒီအတန်တွေကနားမဆက်အောင်ကြားလာပြီအဲ့တော့ဝက်လက်နယ်မှာဘယ်လောက်ကြီးအောင်လူဘာဝခဲ့တယ်လဲဆိုတော့ပလေးလုံးကဘိုးချားကြီးတို့เนาะအများကြီးခံခဲ့ရတယ်အဲ့ဒီအဲမှာဆိုလို့ရှိရင် Generation Z Army ဆိုတဲ့အဖွဲ့လေးစုလူငယ်လေး၁၂ယောက်အဲ့လွန်ခဲ့တဲ့၃နှစ်တာကာလမှာကျွန်တော်တို့ဘက်ကနေပြီးတော့မမမမရက်ပြီးတော့ကျွန်တော်တောက်ရှောက်လောခဲ့တယ်ကာကွယ်ပြောဆိုခဲ့တယ်ကျွန်တော် NUG MOD ကိုထောက်ပြဝေဖန်ခဲ့တယ်ဒါကြောင့်လဲကျွန်တော်ကိုသူတို့တွေထင်ကြလို့ထင်ကြတယ်ထားတာသူတို့ရဲ့ထင်ပါကွယ်ယနေ့အချိန်မှာဝက်လက်နေမှာနေခွင့်မရတော့တဲ့ Generation Z Army ကရခိုင်ဒေသကိုသွားပြီးတော့စစ်သင်တန်းတွေတက်ပြီးတော့ရခိုင်အေအေနဲ့တိုက်ပွဲတွေတူတူဆင်နွှဲတဲ့အချိန်ပဲယနေ့လူ၁၂ယောက်လောက်နဲ့စတဲ့ Generation Z Army ဆိုတဲ့ Generation Z လေးတွေဆက်ရှင်နဲ့မပြည့်တပြည့်လေးတွေသူတို့ဒီတက်ရင်တရင်စာအထိကိုထူထောင်နိုင်ပြီးတော့စွန့်ရည်ပြည့်ဝတဲ့တရင်အဖြစ်အညာမြေကိုပြန်လာပြီးတော့ရန်သူတွေကိုနှွာနေနိုင်ပြီဆိုတော့ကိုကျွန်တော်တွေ့ရတယ်ဒါပြင်အဲ့ဒီGeneration Z Army ကိုဖူထောင်ပြီးဥဆောင်နေတဲ့လူငယ်လေးဟာယနေ့အချိန်မှာကျွန်တော်သူ့အင်တာဗျူးကိုလည်းကျွန်တော်ကြည့်လိုက်တာရင့်ကျက်တည်ငြိမ်တဲ့အနာဂတ်အတွက်ကိုစိတ်ကူးစိတ်တန်းနေရှိတဲ့တောက်ပလာမဲ့ခြေတပွင့်မိခဲတကယ်ဆိုတော့ကျွန်တော်မြင်လိုက်ရတယ်အဲ့ဒီအင်တာဗျူးလေးကိုကြည့်ခြင်းစိတ်ဝင်စားရင်ကျွန်တော် profile မှာ share ထားတယ် Eros Eye လို့ခေါ်တဲ့ခင်မြတ်လုံးနဲ့ဦးထွအောင်ကျော်နဲ့အဲ့ဒီလူငယ်လေးနဲ့ view ထားတာလေးရှိတယ်။ကျွန်တော်လည်းပြန် share ပေးမယ်။မဖြစ်မနေနားထောင်တဲ့နဲ့ interview ဖြစ်တယ်လို့ကျွန်တော်ညွှန်းခြင်းလဲ။အဲ့ဒီလူငယ်လေးရဲ့သဘောထားကြီးမှုအဲ့ဒီလူငယ်လေး Generation Z Army ရဲ့မိပုံကြားထဲမှာပြန်ပြီးတော့ခုံထွက်လာပြီးတော့ပြန်ပြီးတော့သူတို့ကိုပြီးအပိုင်ကိုချိန်မုန်းတာအဲ့ဒီကနေပြီးတော့အခုပြန်လဲရှင်သန်ထမြောက်ပြီးတော့မိဘုံကနေကနေပြီးတော့တက်ရင်တရင်အဖြစ်ကိုငေါငေါဆွဆွန့်အရေချင်းရှိတော့တက်ရင်တရင်အဖြစ်ကိုပေါ်ပေါက်လာပြီးတော့အညာပြေမှာပြန်လဲပြီးတော့ထူထောင်ပြီးတော့စစ်ရေးတာဝန်တွေကိုထမ်းဆောင်နေရတော့ဟိုတနေ့ကကျွန်တော်တို့ဗီဒီယိုအတူလေးတစ်ခုပြည်သူတွေတွေ့လိုက်လားမသိဘူးရန်သူရဲ့စစ်ရင်တန်းကိုဒါနဲ့ဒီးလိုက်တာဒါကြီးနဲ့ဒီးလိုက်တာကားဆိုတာမလာကြီးရပဲကားစီလို့တွေ့လိုက်တယ်မလား။အ
ေးအဲ့ဒါ generation z army ရဲ့လက်ရာဝက်လက်နယ်ကပလေးလုံးကဘာတွေလုပ်နေလဲအဲ့ဝက်လက်နယ်ကပလေးလုံးဒီကျွန်တော်တို့ကြားသလောက်ရန်သူနဲ့လဝါချင်းရိုက်ထားတယ်လို့ကြားတယ်ချဲတိုင်းဂိုင်းတယ်နှလုံးတိုင်းဂိုင်းတယ်လောင်ကစားဝိုင်းနေဖွင့်တယ်ရန်သူလာလို့ရှိရင်အယောင်ပြပြီးရှောင်သွားတယ်ရန်သူကလည်းသူတို့ကိုတရင်ကြိုပို့တယ်အဲ့လိုမျိုးတွေတွမ်းမန်ဂျယ်ရီလို့စိန်ပြေးတိုင်းကစားတယ်ဆိုပြီးတော့ကျွန်တော်တို့သိခဲ့ရတယ်အဲ့တော့တကယ်အလုံးလုံးမဲ့ခုနက generation z ကအာမီလို့ခေါ်တဲ့ generation z 12ယောက်ရှိတဲ့ကလေးလေးတွေကတကယ်စစ်တိုက်ချင်တဲ့ခါကျတော့အဲ့ဒီဝက်လက်ပလေးလုံးကြီးရဲ့မျက်စိထဲမှာစူးဖြစ်နေခဲ့တယ်အဲ့တော့သူတို့ကတော့အင်အားနည်းလွန်အားကြီးတော့နေခွင့်ကိုမပေးတာနေခွင့်ကိုမပေးဘဲနဲ့အပီးအပိုင်ကိုချုပ်လိုက်ဖမ်းလိုက်နောက်ဆုံးမနေရဘူးဆိုပြီးတော့နေထုတ်တဲ့အချိန်မှာ12ယောက်လူငယ်လေးတွေကရခိုင်တပ်တော်ကိုကျေးဇူးတင်တယ်နော်ရခိုင်ကောင်းဆောင်တွေကိုကျေးဇူးတင်တယ်ခေါ်လုံွက်ပြီးပြီးတော့လူတွေမှုကိုပေးပြီးတော့စစ်ပညာတွေပါသင်ပေးတာလက်နက်တွေပါပေးတာရလေအချိန်မှာတော့အညာမြေကိုပြန်လာပြီးတော့တိုက်ပွဲတွေဆင်နွှဲနေနိုင်ပြီအဲ့တော့ဒီနေ့တလတ်စားတယ် generation z army သူတို့ရဲ့ page ရှိတယ်တော့ကျွန်တော်လည်းပြန်ပြီးတော့ share ပေးမယ်သူတို့ page လေးကိုခုနကကျွန်တော်တို့ Eras Eye လို့ခေါ်တဲ့ခင်မြတ်လုံးရဲ့เนาะ media interview လေးအဲ့ဒီ generation z army ရဲ့ခေါင်းဆောင်เนาะသူနဲ့ကျွန်တော်တို့ ABS CF ဥက္ကရာဟောင်းဦးထွောင်ကျော်တို့ view ထားတဲ့ဟာလေးမဖြစ်မနေကြည့်တဲ့ interview လေးဖြစ်တယ်ခွန်အားတွေများကြီးရတယ် generation z army ကလူငယ်ခေါင်းဆောင်လေးတွေကိုလည်းဘယ်လောက်ထိလေးစားမလဲဆိုတာเนาะဦးစားပေါ့တွေ့ရပါလိမ့်မယ်နော်အဲ့ဒါလေးကိုမဖြစ်မနေကြည်တဲ့အင်တာဗျူးအဖြစ်ညွှန်းကြည့်လဲတစက်တည်းမှာပဲစစ်တိုက်တယ်ဆိုတာပတ်စံနေနဲ့တိုက်ရတာသူတို့မှလူရင်ရည်ရှိလာတယ်စစ်ပွဲတစ်ပွဲတစ်ပွဲဆိုတာငပြောဘူးတလုံးကိုတိမ်ဘလောက်လောက်ကုန်မလဲဆိုတာရှိတယ်အဲ့တော့စစ်ပွဲမှာလက်နက်ကြီးငပြောဘူးကအခရာကြီးလည်းအများကြီးကြားတယ်ဒရုန်းတွေလည်းခရာလည်းအများကြီးကြားတယ်အဲ့တော့စားဖို့တောက်ဖို့လည်းလူတယ်စေးဝါအတွက်လည်းလူတယ်အတွက်ဖြစ်တဲ့အတွက် generation z army ဆိုတဲ့လူငယ်လေးတွေအသက်တစ်ပတ်ပြန်လဲရှင်သန်လာတဲ့ fitness ကို generation z army ကြီးကိုဝိုင်းပြီးတော့ထပ်ဖို့လုပ်ပေးကြရအောင်။သွားပြီးတော့စိတ်ခွန်အားတွေပေးပါ။ကိုအားဖြင့်ငွေကြေးအားဖြင့်လက်နက်တွေဝယ်ဖို့လို့အတွက်ကိုငွေကြေးတွေထောက်ပံ့ပါ။နော်။သွားပြီးတော့လုပ်ပေးကြပါလို့တိုက်တွန်းချင်တယ်။နော်။အဲ့တော့ယနေ့ BNR တွေကိုကြတော့အင်အားရှိတော့ကိုသားလို့ generation z army လို့မောင်းထုတ်လို့မရဘူး။မောင်းထုတ်လို့မရတော့မိုက်မိုက်ကြံကြံပဲတော်လည်းတစ်ခုလုံးရဲ့အပတ်ကူပါလောင်းကစားလုပ်ပြီးတော့ကို့ချင်းချင်းကိုပြောင်းလဲပြီးတော့လာလို့ဘူးဘသူကအမိန်ပေးတာလေအဲ့လောက်တည်းအောင်လှုပ်လာတယ်ဆိုတော့တော်တော်လေးကိုကျွန်တော်တို့စဉ်းစားစရာချက်တွေဖြစ်လာတယ်နော်ဆိုတော့ BBL လေးမောင်စောင်းခါတို့ပေါ်လာတဲ့အချိန်မှာလေ BBL လေးကိုတိုက်ကြတာပဲတရုတ်ကမွေးစားသားတရုတ်ကမွေးစားသားဟာဟိုဟာဖြစ်တယ်မောင်စောင်းခါကတစင်ကောင်းနဲ့ပြောကြတာပဲအခုနောက်ပိုင်းကျတော့မောင်စောင်းခါကိုတို့တိုက်လို့မရဘူးဆိုတာသိသွားတော့မောင်စောင်းခါရှိတော့တို့ကသွားပေါင်းကြတယ်မောင်စောင်းခါကိုဘာကြောင့်တို့ကတိုက်လို့မရလဲဆိုတော့တိုင်းသားလက်နက်ကိုင်တပ်ဖွဲ့တွေရဲ့ဘက်ကင်ရှိတယ်ဆိုတာတို့သိတယ်ဥပမာဆို AA ရဲ့ဘက်ကင်ရှိတယ်ဗျာကချင်ရဲ့ဘက်ကင်လည်းရှိတယ်ကရင်ရဲ့ဘက်ကင်လည်းရှိတယ်ဗျာပလောင်ရဲ့ဘက်ကင်လည်းရှိတယ်ဗျာဆိုတဲ့အခါကျတော့မောင်စောင်းကနိုင်ငံကြီးကအခုမှလောက်တာမဟုတ်သူကကြာပြီကြာပြီဆိုတဲ့အခါကျတော့လှင်တာပေါ့ဘယ်လိုလုပ်ရမလဲဘယ်လိုလုပ်ရမလဲဘယ်လိုကန်ရမလဲဆိုတဲ့အဆက်အသွယ်တွေလည်းရှိခဲ့တာကြာပြီဟုတ်ဆိုတော့မောင်စောင်းကဆိုတဲ့နာမည်ကအခုမှရှိခဲ့တာမဟုတ်ဘူးအဲ့တော့မောင်စောင်းကကိုဘာကင်ပေးလို့ရတယ်မောင်စောင်းကယုံကြည်လို့ရတယ်ဆိုတဲ့အကြောင်းအရာကိုသူ့ရဲ့အတိတ်တမိုင်းကတပ်တည်ပြခဲ့တယ်မီဒီယာတွေထဲမှာတပ်တည်ပြခဲ့တဲ့အခါကျတော့ခုနကတိုင်းသားခေါင်းဆောင်ကြီးတွေအကုန်လုံးကလည်းမောင်စောင်းခါက BBLA ဆိုပြီးတော့လှုပ်လာတဲ့အချိန်မှာဝိုင်းပြီးတော့ဘာကင်ပေးနိုင်ခဲ့ကြတယ်ထောက်ခံနိုင်ခဲ့ကြတယ်နော်ထောက်ခံနိုင်ခဲ့ကြတယ်ဆိုတဲ့အခါကျတော့အထူးသဖြင့်ဆိုအခု budget ဟဲ့ဆိုလို့ရှိရင်ဒါအများကြီးဒါမောင်စောင်းခါတို့အများကြီး
တခင်ပေးတယ်လို့ကျွန်တော်ပြောလို့ရတယ်။ BBL လို့ဖြစ်လာခြင်းဒီအဖူးဖော်ကျော်ခဲ့ blessing ပြောလို့ရတယ်။အဖူးကျော်ဘောကျော်ဟဲ့တာမလုပ်ပေးခင် BBL ရောမောင်စောကောဖြစ်လာစရာအကြောင်းမရှိဘူးလို့တော့ပြောလို့ရတယ်။နော်ပြောလို့ရတယ်။အဲ့တော့ BBL တို့ကလည်းတက်ခဲ့ကြတာပဲ။ဒါပေမဲ့ BBL ကကျတော့နောက်ကအမိကောင်းတယ်အကာအကွယ်ကောင်းတယ်။သူတို့ကိုယ်တိုင်ကလည်းလက်တွေ့လုတ်ပြခဲ့တဲ့အတွက်အခုတော့ဘိုက်ကြတော့ BBL ရဲ့ခြေရင်းကိုဝတ်ဆင်းသွားကြတယ်။ဘလို့စစ်တကယ်တိုက်တဲ့အဖွဲ့ကိုသူတို့ဝတ်ဆင်းရမှာပဲ။အဲ့တော့ NGMOD ပလေးလုံးနေပြီစစ်မတိုက်လို့ရှိရင်စစ်တိုက်တဲ့အဖွဲ့ရဲ့ခြေရင်းမှာဝတ်ဆင်းရမှာပဲ။ဒါမှန်တရား။ဒါမှန်တရားပဲ။အဲ့တော့သူတို့မကြခင်မှာဝတ်ဆင်းလာမှာပဲ။ဒါပေမဲ့ဒီမှာအရေးကြီးတဲ့အချက်ကနှစ်ချက်ရှိနေတယ်။နံပါတ်1ကဘာလဲဆိုတော့ငွေကြေးကင်ကြွယ်မှုပြဿနာတွေစစ်တိုက်ခြင်းသည်ပတ်စံကုန်တယ်ဟုတ်တယ်ဟုတ်စစ်တိုက်ခြင်းသည်ပတ်စံကုန်တယ်ပတ်စံမရှိဘဲနဲ့စစ်တိုက်လို့စစ်တိုက်ခြင်းသည်ပတ်စံကုန်တယ်နော်စစ်တိုက်ခြင်းသည်ပတ်စံကုန်တယ်အဲ့တော့အခုဗီယန်နာတွေသည်ပတ်စံမရှိပဲစစ်တိုက်နေရတာတကယ်တိုက်တဲ့အဖွဲ့တွေကြတော့ပတ်စံမရှိဘူးကိုတက generation z army ဒီပတ်စံမရှိဘူးနောက်ရှိသေးတယ်ကျွန်တော်တို့ဇီရိုပျောက်ကြားကိုတက်ကြီးတို့နောက်ဂျက်သက်နတ်တို့နော်ကျောင်းသားတက်တော်တက်မတော်ဥစ္စာမြောက်ပိုင်းတို့ကျောင်းသားလက်ရုံးတက်တော်တို့96စိုးကြားတို့ဆိုတာပတ်စံမရှိဘူးတကယ်တော့လုပ်နေကြတယ်တကယ်လုတ်တဲ့အဖွဲ့ဒီပတ်စံမရှိဘူးပတ်စံကိုကောက်ခံသုံးဆွဲနေတဲ့အဖွဲ့တွေဒီတကယ်မလုတ်ဘူးအဲ့မှာတပ်ပုံကမှားတာပဲအဲ့မှာတပ်ပုံကမှားတာပဲအဲ့ဒါနံပါတ်1ချက်ပိုက်စံနံပါတ်2ချက်ကစီမံခန့်ခွဲမှုနဲ့အုပ်ချုပ်မှုဘိုင်းဆိုင်ရာဘသူတွေကလုပ်နေတာလဲနော်နံပါတ်3ချက်ကကိုစားပြုမှုကျွန်တော်ပြောမယ်ဆိုတော့ပတ်စံကိုကင်နေတဲ့အုပ်စုတွေပြီးပလီလုံးအုပ်စုတွေ NG အုပ်စုတွေဖြစ်တယ်လက်တွေ့အသက်ဘေးဘီတိုက်နေရသည်မြေပြင်ကရဲဘော်တွေဖြစ်တယ်အဲ့မှာတပ်ပုံမှားနေပြီမှားနေပြီမှားနေပြီနော်မှားနေပြီအဲ့တော့ဒီအကြောင်းအရာကိုကျွန်တော်တို့ကကောင်းကောင်းလေးဖြည့်ရှင်းမအောင်ရအောင်ပဲဖြည့်ရှင်းမအောင်ရအောင်ပဲเนาะဖြည့်ရှင်းမအောင်ရအောင်ပဲပြတ်သားဖို့လည်းလုပ်နေပြီဘာဖြစ်လဲကျွန်တော်တို့ပတ်စံလို့တယ်ပတ်စံရှိမှပတ်စံရှိမှလက်နဲ့ဝယ်လို့ရမယ်ခလေးတွေထမင်းကျွေးလို့ရမယ်စေးကူးလို့ရမယ်အဲ့တော့ဒီပတ်စံကိုသုံးဆွဲခွင့်ရပိုင်ခွင့်နေသည်မြေပြင်မှာလက်တွေ့အလုပ်လုပ်တဲ့သူတွေရဲ့လက်ထဲကိုပေးကူပေးအပ်ဖို့လုပ်ကူလုပ်ရမယ်အခုလောလောဆယ်ကဒေါ်လာရေးကြီးအဒွန်းရှေပါစီအုပ်စုတွေရဲ့လက်ထဲမှာရှိနေတဲ့အချိန်မဲ့ဒေါ်လာရေးကအခု3နှစ်ကျော်ကြာပါတယ်ဖြစ်တာအဲ့တော့ဒီကိစ္စကိုကျွန်တော်တို့ကရှင်းကိုရှင်းပါရမယ်။ပြည်သူတွေအားလုံးကလည်းဝိုင်းပြီးတော့ကျွန်တော်တို့ကတောင်းဆိုပေးဖို့လိုတယ်။အဲ့တော့ဒီလိုမျိုးသူတို့ကပတ်စံတွေကိုသုံးခွင့်ရှိနေတာကနော်။သုံးခွင့်ရှိနေတာကနော်။စီမံခန့်ခွဲမှုတွေနဲ့ဥဆောင်မှုအခန်းကဏ္ဍတွေယူထားလို့ဟုတ်ပြီအဲ့ဒီပလေးလုံးဒီကျွန်တော်တို့စကိုင်းငယ်မှာအညာနဲ့မှာကျွန်တော်တို့မရှိခဲ့ဘူးဆိုရင်ကျွန်တော်တို့ရှေ့ရောက်တာကြာပြီဒေါ်လာရေးတော်တော်ပြီးတာကြာပြီဒီပြဿနာလည်းမရှိခဲ့ဘူးအခုကပလေးလုံးသည် NLD လွတ်တော်တွေနဲ့မိုးကြွှေကူတွေနဲ့ဖွဲ့ထားပြီးတော့အဲ့ဒီထဲမှာလည်းအခွင့်အရေးသမားတွေများလာတဲ့ခါမှာအဲ့လိုဖြစ်လာတာနော်အဲ့လိုမျိုးဖြစ်လာတာအဲ့တော့ဒီစီမံခန့်ခွဲမှုနဲ့အုပ်ချုပ်မှုလက်တွေ့ရပိုင်ခွင့်တွေကိုမြေပြင်မှာရှိတဲ့အဖွဲ့တွေကိုပဲပေးရမယ်အဲ့တော့ခုနကပလေးလုံးတွေအကုန်လုံးဖြတ်ပြီးလို့ရှိရင်တို့တို့ကို
PDF ဖြစ် PDF ဖြစ် ပြန်ပြောင်း စစ်တကယ်တိုက် လုပ်ကုန်လို့ရပါမယ် ဒါကိုကျွန်တော်ပြောချင်တယ်